ာဒကာဒကမတွေကိုလည်းပဲတရားဓမ္မလေးတစ်ခုဖြစ်နေတာဥပဒေတင်ပြတာပါဗျာတကယ်မြတ်စွာဘုရားသာသနာတော်ကမြတ်စွာဘုရားကဒကာဒကမတွေကိုမြင်စေချင်တာဟာနောက်ဘဝနောက်ဘဝဖြစ်ရေးမဖြစ်ရေးမဟုတ်ဘူးမြတ်စွာဘုရားဟာတရားတွေကိုအများကြီးဟောခဲ့တယ်ဘာရည်စူးပြီးဟောခဲ့တာလဲဘာမြင်ပြီးဟောခဲ့တာလဲနောက်ဘဝနောက်ဘဝကိုရည်စူးပြီးဟောခဲ့တာမဟုတ်ဘူးနောက်ဘဝနောက်ဘဝကိုဖြစ်ရေးမဖြစ်ရေးကိုမြင်ပြီးဟောခဲ့တာမဟုတ်ဘူးဥပဒေဒီလိုပြောခြင်းလေ။ဒါဖြစ်လို့လဲဆိုရင်မြတ်စွာဘုရားကိုခင်ဗျားတို့ကိုယ်တိုင်လည်းသိကြပြီးသားပါ။အရှင်ဘုရားတရားတွေသိပြီးနောက်ဖြစ်သေးလားဘုရားလို့မေးတဲ့သူတွေမဖြစ်တော့ဘူးလားဘုရားလို့မေးတော့သူမေးတဲ့သူတွေဒါတွေမြတ်စွာဘုရားဘယ်လိုဖြေလဲဆိုတာတရားတော်များတို့အားလုံးသိကြပြီးသား။ငါဘာမှမယူဘူးသိပြီးနောက်ဖြစ်တယ်ဆိုတာရောမဖြစ်ဘူးဆိုတာရောငါဘာမှမယူဘူးလို့မြတ်စွာဘုရားကသိပြီးနောက်ဖြစ်မဖြစ်ဆိုတဲ့ဟာနဲ့ဆက်လင်းလို့မေးတဲ့စကားကောင်းများလာလို့ရှိရင်တော့ဖြင့်အကုန်တခါလေရေးစလံဒိုးစလံတခါလေအကုန်ကိုစလံတင်သွားတဲ့အကြောင်းဘာမှသူမဖြစ်ဘူး။ဒီတော့မြတ်စွာဘုရားရဲ့အမြင်ဟာသေပြီးနောက်ဖြစ်တယ်နဲ့မဖြစ်ဘူးဆိုတာရဲ့မဟုတ်ဘူးဆိုတဲ့အကြောင်းဟာအင်မတန်ထင်ရှားနောက်ဘဝရှိနောက်ဘဝနောက်ဘဝမရှိဒီနှစ်ခုလုံးမြတ်စွာဘုရားရဲ့အမြင်မဟုတ်ဘူးသာသနာတော်ရဲ့အမြင်မဟုတ်ဘူးအဲတော့ဒကာဒကမတို့ကလည်းတကယ်လို့များဒကာဒကမတို့ရဲ့ယဉ်တဲ့နှလုံးထဲမှာသေပြီးနောက်ဖြစ်ရေးသေပြီးနောက်မဖြစ်ရေးသေပြီးနောက်ဖြစ်တယ်ဆိုတဲ့အမြင်သေပြီးနောက်မဖြစ်ဘူးဆိုတဲ့အမြင်များကက်ကက်တက်တက်ကလေးစားများကြမ်းနေသေးတဲ့ဆိုရင်တော့မှအကုန်ကိုတခါလေသုံးဖောက်ပြီးတော့ထုတ်ပြလိုက်ကြသမားလို့ဥပဒေဒီလိုပြောခြင်းနဲ့ဘာလို့လဲလုံးဝမြတ်စွာဘုရားနဲ့မဆိုင်တဲ့အမြင်ဖြစ်တဲ့အတွက်အမဆိုင်မှုတာပြောတာဒီကနေ့သာသနာတော်ကတော့လုံးဝသာသနာတော်ရဲ့အမြင်ဆိုလို့ရှိရင်တော့ဖြင့်သေပြီးနောက်ဖြစ်တယ်နဲ့မဖြစ်ဘူးဟောဒီနှမျိုးတစ်ခုတစ်ခုတွေ့တာနှစ်ခုလုံးလည်းဖြစ်တတ်တယ်နိဗ္ဗာန်ရောက်ရင်တော့မဖြစ်ရေးနိဗ္ဗာန်ရောက်ရေးကမဖြစ်ရေးနိဗ္ဗာန်မရောက်ခင်စကြမှာတော့ဖြင့်ဖြစ်နေသည်မှဖြစ်ရေးဟောဒီကနေ့သာသနာတော်ကဒီလိုမြင်နေတယ်ဒါဥပဒေတို့ဒီသေးသေးလေးကနေစပြီးတော့ကြီးကြီးကြီးအထိတခါတည်းဘုရားတရားောင်းနေမှာရှိနေတဲ့ပကြီးအယုတ်တွေကစားပြီးတကလားအင်မတန်လေးနေတဲ့ရွှေစလုံးနဲ့တေဘုံကြီးတွေကစာအုပ်ကြီးတွေအထိပူဇော်အပ်တဲ့ပိဋကစာအုပ်ကြီးတွေအထိဟောဒီလိုမျိုးညွှန်ပြနေတယ်လို့ဒီကနေ့မြင်တာဦးသင်းတို့ပြနေတယ်ဒါသာသနာတော်ကပြဖို့အကြောင်းသာသနာတော်ကဘယ်လောက်ပြပြမြတ်စွာဘုရားကတော့ဒါမဟုတ်ဘူးလို့ဆိုတာကိုတတ်တတ်မှတ်ဦးသင်းကပြောခြင်းနဲ့မြတ်စွာဘုရားကသာသနာတော်အနေနဲ့ဘာမြင်စေချင်တာတုံးလို့ဆိုရင်ဘဒဝါဒီတရားကျင့်ရေးပြောမယ်စင်တော့ဥပဒေတို့ဒါဥပဒေတို့ကပေါ်လွင်အောင်ပြောခဲ့တဲ့စကားလုံးနဲ့ပြန်ပြောမယ်စင်တော့ဒကာဒကမတွေယဉ်ကျေးရေဟောတာပဲဒကာဒကမတွေယဉ်ကျေးကြဖို့ပဲယဉ်ကျေးရေလို့ပြောတာနဲ့ငြိမ်းချမ်းရေလို့ပြောတာအတူတူဖြစ်တယ်မယဉ်ကျေးပဲနဲ့ဒကာဒကမတို့ငြိမ်းချမ်းနိုင်ကြပါမလားမယဉ်ကျေးပဲနဲ့ကတော့မငြိမ်းချမ်းနိုင်ကြဘူးအဲ့တော့ယဉ်ကျေးရေလို့ပြောတာနဲ့ငြိမ်းချမ်းရေလို့ပြောတာအတူတူပဲဘာလို့လဲဆိုငြိမ်းချအောင်ငါယဉ်ကျေးရမှာမယဉ်ကျေးပဲနဲ့ငြိမ်းချမှာငြိမ်းချမှုကတစက်မှန်သူပါသူမိုးဘွားနေကြလားမြည်ကြီးတွေကနေပေါက်လားပေါ်လာမှာမဟုတ်ဘူးကိုယ်ယဉ်ကျေးမှာကိုငြိမ်းချတာမှာဟောဒီလိုဆိုတော့မြတ်စွာဘုရားကသာသနာတော်ရဲ့အရာတာကိုဘာလို့ပြောလို့ဆိုတော့ဝိမု ക്തി ရတာလွတ်မြောက်တာတခုတည်းပဲกว่าတယ်လွတ်မြောက်တာတခုတည်းပဲတဲ့လွတ်မြောက်ဆိုတာဘယ်လိုလွတ်မြောက်အောင်မှာတုံးလို့မေးလို့ရှိရင်လွတ်မြောက်ဆိုတာအာယုန်နေနဲ့မထီးပဲနဲ့လွတ်မြောက်အောင်မှာမဟုတ်ဘူးထိပြီးမညှိပဲနဲ့လွတ်မြောက်လွတ်တယ်ဆိုတာတခါတည်းထိပြီးမလွတ်လဲမညှိဘူးလွတ်နေတာမတိလို့ကိုတခါလေလွတ်တယ်ဆိုတာကအလကားလွတ်ကြီးခါလေအပေါ်လွတ်ကြီးဒီအလွတ်ကမတိလို့လွတ်တဲ့အလွတ်ကအပေါ်လွတ်ကြီးတာဟောတကယ်ထိပြီးတော့ကိုအာယုကမတိနဲ့ထိပြီးတော့ကိုလွတ်လတ်နေမှာမြတ်စွာဘုရားကဝိမု ക്തി ရတာဆိုလို့လွတ်လတ်တာကိုတခုလေတော့အရသာလို့သာသနာတော်ရဲ့အရသာလို့ပြောခဲ့အဲတော့ပြောမယ်ဆိုဒီလွတ်လတ်တာကိုပဲငြိမ်းချမ်းတာလို့ပြောငြိမ်းချမ်းရေးသာသနာတော်ရဲ့အရသာခင်ဗျားတို့သာသနာတော်ကိုသိကတ်ကြဘာရေးအတွက်သိကတ်ကြငြိမ်းချမ်းရေးအတွက်သိကတ်ဟောငြိမ်းချမ်းရေးကိုပဲကျုပ်တို့ကနောက်ထပ်စကားတစ်လုံးနဲ့ပြောလိုက်တော့ရင်ကြီးကြီးပဲဘယ်တော့မှမရင်ကြီးလို့ရှိရင်ကတော့ဘယ်တော့မှမငြိမ်းချမ်းဘူးရင်ကြီးကြီးငြိမ်းချမ်းကြီးရင်ကြီးရတာပဲဒါတော့ပြောရင်ရင်ကြီးကြီးလို့ပဲပြောငြိမ်းချမ်းကြီးလို့ပဲပြောတော့မဟုတ်ဒုက္ခတိကြီးလို့ပဲပြောဒုက္ခမတိရင်ဘာလို့တရားကျင့်ပါတယ်လဲဟောဒါကြောင့်မလို့ငြိမ်းချမ်းကြီးဆိုတဲ့စကားလုံးနဲ့ဒုက္ခတိကြီးဆိုတဲ့စကားလုံးအတူတူဒုက္ခတိကြီးဆိုတဲ့စကားလုံးနဲ့တခါတမှုရအပေကြီးဆိုတဲ့စကားလုံးအတူတူဒီရာဝတ္ထုကြီးဒုက္ခရောက်တယ်လို့မသိပဲနဲ့တော့သူများပြစ်လိုက်ဆိုလို့ပြစ်လိုက်ရပြီလို့သူများကြွယ်သွားရင်တော့ပြန်ကောက်မှာပဲဒါပြန်ကောက်မှာပဲပြီးတော့ကိုယ်ကိုယ်တိုင်းကအဲဒါကြီးရတဲ့ဒုက္ခငါဒုက္ခတလောက်ပေးနေတဲ့ဟာကြီးလို့မသိမချင်းကတော့ဘယ်တော့မှဒီသမှုရိယကိုဒုက္ခဖြစ်ကြောင်းကိုဘယ်မှမဟုတ်ဘူးတော့ပြောမယ်စင်တော့သမှုရိယပဲရေးလို့ပဲပြောဒုက္ခတိရေးလို့ပဲပြောငြိမ်းချမ်းရေးလွတ်မြောက်ရေးလို့ပဲပြောယဉ်ကျေးရေးလို့ပဲပြောတစ္ဆာလေးပါးကစကားတစ်လုံးနဲ့ပြောလို့ပြီးတယ်ဒုက္ခတိရေးလို့ပြောလိုက်လို့ချင်းဒုက္ခပဲတိနေမှတော့ဘယ်သမှုတရား तू လက်ခံလဲလက်မှတ်မခံတော့ဘူးဆိုရင် तू တရားကျင့်တော့မှာပဲတရားကျင့်တယ်ဆိုကြတဲ့က तू ငြိမ်းချမ်းတော့မှာပဲ
သမုဒိယပယ်ရေးလို့ပြောလိုက်လို့ရှင်သမုဒိယပယ်တယ်ဆိုကြတဲ့ကဒုက္ခမတိဘဲနဲ့ပယ်လို့ရမှာမဟုတ်တာဆိုဒုက္ခလည်းတည်ရေးလည်းပါပြီးသားပဲဟောသမုဒိယသာပယ်ပြီဆိုရင်ငါတော့နိရောဓလည်းဆိုင်ရေးကလည်းပါပြီးသားဖြစ်သွားပြီပေါ့ဟောတရားကျင့်ရေးယဉ်ကျေးရေးဆိုတာလည်းပဲအလို့လျောက်ပါမယ်စိစ္စာလေးချက်ကတခါလေးလုံးပြောနေဖို့မဟုတ်ဘူးကိစ္စကတစ်ချက်သေးပဲပြောမယ်ဆိုရင်တော့ကိစ္စကတစ်ချက်သေးပဲအဲ့ဒါလို့ဆိုတော့စကားတစ်လုံးပြောလိုက်ရင်ပြီးတယ်ပြောမယ်ဆိုရင်ယဉ်ကျေးရေးတရားကျင့်ရေးလူတွေတရားကျင့်ရေးပဲဒါကြောင့်ဥပဒေတို့ကလည်းဒါကိုညွန့်ညွန့်ပြီးတော့တရားဓမ္မတွေကိုပြောတယ်ဘာတရားညာတရားအလေးနတော်တရားတွေလျှောက်လို့နေနေလို့မတရားရဲ့ပြောင်းပြန်ဆန်းကျင်မဲ့ဖြစ်တဲ့တရားသာကျင့်တန်းတခွန်းနဲ့ပြောတယ်ဥပဒေတော်ကဒါအတ္တစ္ဆာ၄ပါးကိုမက္ကတ္တစ္ဆာကနေကင်ပြောလိုက်တာဥပဒေတော်ကမက္ကတ္တစ္ဆာကနေကင်ပြောလိုက်တာဒါကိုမှပေါ်လွင်လာအောင်ဆိုပြီးတော့ဥပဒေတော်ကဘာပြောတုံဆိုတော့တခါလဲဒီဘေးတရားနဲ့ဒီမက္ကတ္တစ္ဆာကိုမညှို့ဘူးလို့ဆိုတာလို့မက္ကမက္ကင်ကိုမထိုက်ဘူးဆိုတဲ့အကြောင်းကိုလည်းပဲအထက်ထက်ဥပဒေတော်ကပြောတယ်ဘယ်လိုပြောမှန်ပြောမှန်များလုံးလို့တောင်မှလူမုန်းကျင်တယ်လို့ဖြစ်တယ်ဘယ်လိုတော့ဆိုတော့ဒီဘုန်းကြီးကလည်းသူများတရားကြီးလျှောက်ပြီးတော့ကောကံကြပဲနဲ့ဥပဒေတော့ဒီလိုမျိုးတောင်ဖွဲ့ပေးခံရခြင်းတယ်လို့ဖြစ်တယ်တကယ်တော့လည်းပဲဘေးတရားမှဒီမဲခင်ရှင်းပါးကြီးကိုမထိုက်ဘူးဘာဖြစ်လို့လဲဆိုမဲခင်ရှင်းပါးကြီးမထိုက်ဘူးလို့ဘာဖြစ်လို့ပြောနေလဲမဲခင်ရှင်းပါးမှာအစအဦးဆုံးမဲခင်ဗာမဲခင်တော့လို့မေးရင်သာလို့ပြောလို့တည်တဲ့လူကတော့ဒါမှဒိဋ္ဌိလို့ပြောခြင်းပြောမှဖြစ်မှာလို့တကယ်အကျင့်လို့တည်တဲ့လူကတော့တီလာပဲလို့မပြောပဲနေကုန်နေတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တိလမဲ့ခင်ကတိလေပရိဒါနရောတတ်ညောဆိုတဲ့အတိုင်းတိလဆိုတာကိုအခြေခံပြီးမှတိလဟာမြေကြီးပဲဘူမိပဲတဲ့ဒီဘူမိပေါ်မှာအခြေခံပြီးတကလားတခါတစိတ်တဘာဝနာပညာဘာဝနာပွားရမယ်လေမြတ်စွာဘုရားအထက်ထပ်ပြောတာဘယ်လိုဆိုတော့တခါတဲ့တိလမဲ့ခင်ဟာမရှိဘူးလို့ဆိုရင်ကတော့တိလမှမရှိဘူးဆိုရင်ကတော့သွားမစင်းစားနဲ့တော့မဲ့ခင်ရှိမဲ့ခင်ထိုက်တယ်လို့ရောက်တယ်ဆိုတာလေသွားမစင်းစားနဲ့တော့တကယ်ကြတော့ဘယ်တရားဆိုတိလမရှိဘူးပြောမယ်ဆိုရင်လက်သမားတယောက်ရေပေါ်တိုက်နေမယ်လွှတ်ထုံးလွှတ်တိုက်နေမယ်ဆောက်ထွင်းနေမယ်သူကမတတ်ပါဘူးဗျာမခိုးပါဘူးဗျာဒီလိုက်ရှိနေသလားလို့မေးဘာဝိရဒီမှာဘာပုဂ္ဂိုလ်တတ္တဝါပညာအာယုံမှန်သိနေမရှိဘူးသိနေမှာဆောက်ပေါက်တဲ့လားမတဲ့ဘူးလားဟဲ့အဲလွှတ်ချောင်းတဲ့လားမတဲ့ဘူးလားဟဲ့ရေပေါ်သားတဲ့လားမတဲ့ဘူးလားဒါသူစဉ်းစားနေမှာဘယ်ပုဂ္ဂိုလ်တတ္တဝါပညာမှန်သူအာယုံမပြည့်ဘူးအာယုံမပြည့်ပုဂ္ဂိုလ်တတ္တဝါပညာကိုသိပြီးမှအဲ့ဒီပုဂ္ဂိုလ်တတ္တဝါကိုကိုယ်ကတနာချင်းကရုဏာတို့အဲချစ်ချင်းမေတ္တာတို့ဆိုတာထားပြီးကြလားတခါတဲ့အဲမတတ်ချင်းမခိုးချင်းဆိုတဲ့တတ်တာခိုးတာဆိုရင်ဒုက္ခမြချင်းရချတော့မယ်တဲ့ဒါလို့သိပြီးကြလားကိုယ်ချောင်းချာအခုဒီဝိရတိစေတနာတင်းနေမှာမရှိဒီလက်သမားစီမှာယာသမားစီမှာမြေကြီးကိုယာတွေထွန်းနေမယ်ပြိုးတွေကိုနှုတ်နေမယ်ပြိုးတွေကိုကောက်တွေကိုစိုက်နေမယ်လယ်တွေကိုသိမ့်နေမယ်အဲသူ့မှာလည်းပုဂ္ဂိုလ်တတ္တဝါပညာအာယုံမရှိဘူးမရှိတဲ့အတွက်သူမတတ်ဘဲနဲ့နေနေပါ ਈ မခိုးဘဲနဲ့နေနေပါ ਈ ဒါပေမဲ့အလကားဒါဝိရတိမဟုတ်ဘူးလို့ဒါလို့ဆိုလို့တဲ့အဲ့ဒီလကားမဲ့ထွက်လေဝင်နေရှုပင်နေကောင်းနေရှုအမျိုးမျိုးပေါ်ပြားအကျိုက်တဲ့တရားတွေရှုစိတ်ကိုအာရုံတစ်ခုတည်းချိထားတဲ့တရားမှန်သမျှပေါ့ဘယ်တရားရှုရှုပြောမစင်းတော့ငိမ့်ရဆိုတဲ့အာရုံကလေးတစ်ခုတည်းချိထားတဲ့တရားပဲဖြစ်ဖြစ်ရှုသူမအားဘူးသူစီမှာပုံကိုလည်းမရှိဘူးတတ်တော်လည်းမရှိဘူးငါလည်းမရှိဘူးသူတစ်ပါးလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးပြောမစင်းမေတ္တာအာရုံဖြစ်တယ်တတ်တပညာမရှိတတ်တော်ပညာအာရုံမရှိဘူးမရှိတဲ့တော့ဝိရတိမရှိဝိရတိမရှိလို့ရှိရင်ဝိရတိဖြစ်တဲ့တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝဆိုတဲ့တိလမက္ကင်ကတော့ဖြင့်ကြက်ပြောက်ငှက်ပြောက်တခါလေတုံညရအောင်ပြောင်းလုံးဝမရှိဒါပဲလို့သူတော်ရောက်တော့တယ်သူမတက်ဘဲနေနေတယ်မခိုးဘဲနဲ့နေနေတယ်မျက်စီလေးမိတ်တုံမိတ်တုံနဲ့ငှက်ဆိုင်ငှက်ဆိုင်နဲ့သူနေတယ်စကားတွေကိုတခါလေဖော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 နဲ့တခါလေကိုပြောတယ်သူတာပြောတတ်တယ်တရားစကားဆိုရင်လည်းပဲထိတ်ထီအောင်တာအဲတရားချင်းအောင်လည်းပောက်တယ်သူတခါလေမိတ်တုံမိတ်တုံနဲ့ပဲသူတခါလေအဲလိုမျိုးနေတယ်အဲလိုဖြစ်ပေမဲ့သူဒီမှာတော့တရားမရှိဘာဖြစ်လို့လဲတရားမရှိဘူးကွာအာဥစဉ်သူတက်လည်းမတက်ဖဲနဲ့ခိုးလည်းမခိုးပဲနဲ့ဗျာသူတရားမရှိဘူးလို့ဘာလို့ပြောတာသဘောတရားကြီးအရာတရားမရှိဘူးဒီဘောထိုးသမားရာထိုးသမားကောက်တိုက်သမားသူတရားမပြတ်ပါဘူးတရားမပြတ်ဘူးလို့သူတရားရှိနေတယ်လို့ပြောလို့ဖြစ်ပါမတော့အဲ့ဒီနေသမားသူတရားတခါလည်းမပြတ်ပါသူအဲ့ဒီနေတာပဲသူတရားရှိနေတယ်လို့ပြောလို့မဖြစ်ဘူးပြောမယ်ဆိုရင်သူ့မှာဝိရတိမရှိနေဘူးသီလမဲ့ခင်မရှိနေဘူးလို့ဟောဒါကြောင့်ဥပဒေတို့ကနေပြီးတော့တရားတွေကိုဝေဖန်ဝေဖန်ပြတယ်အဲမဲ့ခင်မထိုက်ဘူးမဲ့ခင်မမြောက်ဘူးမဲ့ခင်မဝင်ဘူးမဲ့ခင်နဲ့ဝေလာဝေးမဲ့ခင်နဲ့တခြားစီဟောဥပဒေတို့ကဒီလိုပြောတယ်ပြောခံပြောခံများတော့လေဥပဒေတို့ကပဲဝေဖန်တက်လွန်းသူလို့လို့တောင်းမှာတယောက်ကလေးလူနှစ်ယောက်ကလေးငြိမ်းချအောင်လို့မဟုတ်လောကကြီးငြိမ်းချအောင်လို့ကိုမြတ်စွာဘုရားကတရားတော်တွေကိုဟောကြားတော်မူခဲ့တာဘာလို့လူတွေတရားကျင့်ရေးပဲရှင်မင်းတရားကျင့်လို့ရှိရင်ရှင်မင်းဒါငြိမ်းချမှာပဲရှင်မင်းတဲ့တို့ကလောကကြီးငြိမ်းချမှာတိုင်းသူပြည်သားတရားကျင့်တိုင်းသူပြည်သားနဲ့တို့ကငြိမ်းချမှာဘသူကောင်းတယ်ဘသူမကောင်းဘူးနဲ့ပြောမနေဘူးဒါတို့လည်းထိုးတဲ့အလျောက်ဒါကောင်းလည်းကောင်းတဲ့အလျောက်ကြီးနောက်တယ်ဆိုတဲ့ဟာမျိုးလိုပဲမိသားတွေလိုပဲမြတ်စွာဘုရားကလည်းပဲအင်္ဂတမဟာကရုဏာနဲ့တခါတည်းလောကကိုတရားရှိရေးဟောဒီတစ်ခုတည်းပြောချင်တာတော့ခင်ဗျားတို့တွေကိုသာသနာတော်ရဲ့အမြင်ဖြစ်နေမြင်စေချင်တာဟာကတော့
哦，都得对我们做偏哈。对呀，人家业务标给他吧啦，那都米亚马干的片。对呀，人家马嘿出来为的苦，米亚马吧啦路，他搞的个马路，那是家家谁的呢？我都拿不啊，把皮养黑，我都拿不啊，把皮养黑呢。我地的哈过，我米亚的哈几个，而且米亚几个都不晓得比较几年嘛，好吧啦。我都对呀，人家马吧啦。好大个里的苦在我面前，哎，路大，我不能交流嘞。哎，你讲呀嘞，我在打，这个你这边伢些下到他妈的面后店家嘞，啥人呢嘛嘞呗？打的那罗也没下心，对皮你嘞，打的那的皮，欧西那的皮的皮个，白露嘛嘛乱白那样个，要你嘞。这个在那罗片，哎，你在没见伢呗呢？打的那罗这个都在招标，比如进垃圾间那路出一片，哦，你可哪标个嘞？路里的伢进也说嘞，这啥的伢的也白打，我家家里没路，我真的说将来。打这个马路嘞，老水哪来吧嘞？这个马路也这个水泥那楼塌嘛嘞？哦，打的那罗出来，我都不，这押金哦，标嘞哈巴啦，我都银子哦，标嘞哈巴啦喽。这个马路过来，打我那楼白家，老的车无人能车标没？老的车个打的那罗也二楼出不了无人标了。打的那罗也二楼过，也不用押金水，你跟你打的那罗话标你那个八标了水，有难修。北内方内边修修，特内外内边修修，把修修那说明叫有难要，有难修，有的娃娃难的娃娃里的修，不然嘛他得咋修？我那表妹听了，有的娃娃难的娃娃，不然嘛他得咋修？不然嘛他得咋样呢？养路嘛没地家呢，这个这个嘛都爷爷那老奶嘛，奶奶个里皮皮，干大个里讲你的时候，记得来讲，就那这个表姐呢，你不然嘛他得咋呢？爸嘛这个这个嘛都咋子拿罗呢？不拆，咋子拿罗也六个，不然嘛他得咋跑步？我这弄个表当表来去呢，不如表去弄些。ปรมัตถะติสาราติปิอริยะติสาไม่ติได้ดูหาญิงชำมล่ะอริยะติสาราติปิปรมัตถะติสาไม่ติได้ดูหาญิงชำมล่ะอริยะติสายอปรมัตถะติสายอ2คู่ลงไม่ติได้ดูหาญิงชำมล่ะอริยะติสายอปรมัตถะติสาย2คู่ลงติได้ดูหาญิงชำมล่ะเหรอฮอดิโล4แจ็ดตีตองคว่ําไล่ขึ้นเลยอุบะนะโลราตะกะระกะมาเลยทินทาเจียนะอริยะติสาไม่ติเป็นปรมัตถะติสาราติได้ดูซะเองเนาะดิดูว่ามุ้มๆอ่อนดอกไม้ป่ะเลยมุมมองดอกไม้ตาเค้าก็อกุตุ่ยนี่จ้าได้ไม้ดีลูกไม้ตามาบัดนี้ตะกาเตียวပြောတယ်ตรุว่าหลูก้าวนี่บ่าเด้ตรุก็ดีดูပြောတယ်ตะเจิงนูว่าสู้ตรุหลูโยหลูเยอยเยตรงนั้นสิเตียบลาหลูลาได้เลยสิอเมียดันตะละ7เยก็แล้วดูว่าอุบกวนมาดิไม่เปี่ยงท่องน่ะตะละ4ตะเถินท่องกะตะละ7เยเอ้ยหลูเวอุบกท่องในสิ่งนี้อ่ะเตเตตึ่งๆเลยเวสุบีตะพิ้วตะพิ้วเนี่ยเมี้ยนๆๆๆไปตาตะพิ้วเราเลยยุ่งหนันนี่กูมุมมองดับตาแต่ก็บ่าวบ่มันสิดอกเลยดิก็ตรงนั้นตัดเด๋สู่ดองเต๋มุขินดอกโค่เด๋สู่ดองเต๋มุขินดอกอยู่เนี่ยตะคาเด้เต๋มุขินดอกสู่เต๋อภิชิเด๋ลุบ่ทินดอกบ่ลิตะคาเด้บริจูอ่ะผัดปี้ดอกสู่บริจีอ่ะอกบ่สิดอกบ่งะโดอ่ะอยู่บ่สิดอกผิดแต่เด้งะโดบ่าลุลุอภิก็ไม่ย่าดอกอยู่เนี่ยดลุที่ออกดิก็ตรงไมค์ป่าล่ะเด้ทีนดลุยันตั้งไปแล้วลุดอกล่ะไอ้ดลุပြောเด้เอซูลุดาก็เพียงอริยะติสาไม่ตีเว้เนี่ยปรมัตถะติสาตีได้ตัวอ่ะปูไมค์ผู้อาจารย์ลุดิก็ซูลุดาล่ะเอအရိယတစ္ဆာတာပရမတ္ထတစ္ဆာတာတိပြီးအရိယတစ္ဆာမတိတဲ့သူဆိုလူမိုက်ကံကိုယ်အောင်မိုက်မဲ့လူမိုက်ဘလောက်မိုက်တဲ့သူလို့ဆိုရင်ဥပဒေတော့ဒီဆရာတော်တမတော်များကိုလျှောက်ထားတဲ့ဇာတ်နဲ့မှာတော့ဘာတွေပါလို့ဆိုရင်ဒီသူဟာကတော့ဖြစ်နိဒာမိစ္ဆာတိတိဖြစ်ဖို့အတွက်အကြောင်းဘာလို့လဲတခါလေရုပ်တည်နာအနေနဲ့ရှုနေတဲ့သူကလူပြောက်သွားပြီလူပြောက်တော့ငါလည်းမရှိဘူးသူတို့ဘာလည်းမရှိဘူးယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးအကုန်လုံးဓာတ်တည်ကြီးပဲဖြစ်နေအကုန်လုံးတက်တယ်ဆိုကိုနုမေကိုအမေလိုလည်းမရှိဘူးကိုနှမလိုလည်းမရှိဘူးကိုသားလိုလည်းမရှိဘူးကိုသမီးလိုလည်းမရှိတော့ဘူးဖြစ်မှာနော်ကိုဆရာလိုလည်းမရှိဘူးကိုတပည့်လိုလည်းမရှိတော့ဘူးဖြစ်မှာနော်ဓာတ်တရားများဆိုးဆိုးဝါးဝါးထလာရင်တော့ထလာတဲ့အတိုင်းမှားကုန်ပါဗျဒီလူတွေကဘာလို့သူတို့ရှိတော့တာမှမဟုတ်ပဲဥစ္စာကြီးဟဲ့ဒါလို့ဆိုတော့သူတို့ဟာဘာပြောမလဲစေသူတို့ကောင်းတာလုပ်တာလည်းကောင်းတာလုပ်တာလို့မမှတ်တော့ဘူးသူတို့ဆိုးတာလုပ်တာလည်းဆိုးတာလုပ်တာလို့မမှတ်တော့ဘာလို့လုပ်တဲ့သူပုဂ္ဂိုလ်တတ္တဝါတောင်းမရှိဘူးလို့ယူနေမှတော့ဖြစ်ဘယ်လိုလုပ်ပြီးတော့လုပ်တာရဲ့ကောင်းတာမကောင်းတာမှတ်တော့မတော့ဘောလူတို့လောက်ရချင်းအကြောင်းတို့လောက်တာကြောင့်ရရှိမဲ့အကျိုးအပြစ်တို့ဆိုတဲ့ဟာဒီလည်းဘာမှသူတို့မသိစစ်တော့လောက်တဲ့သူကိုဖျောက်ပလိုက်ပြီဆိုတော့လောက်တာတော့လက်မခံနိုင်တော့လောက်တာလက်မခံနိုင်တော့လောက်ချင်းအကြောင်းနဲ့လောက်ချင်းအကျိုးဆိုတာလောက်ချင်းကြောင့်ရရှိတဲ့အကျိုးဆိုတာဘယ်သူတို့လက်ခံနိုင်တော့အဲ့တော့လူပလက်ကြီးတန်းကြီးဖြစ်သွားတာပေါ့ဘာမှစီးမရှိကမ်းမရှိကလနာမရှိအခုတကယ်ဖြစ်ကြမှာကအော်အဖေဟာအော်အမေမီအော်ဟွာတမီးဘွားငါတူပါပဲဟွာတော့ငါမေ့စေဟွာတော့အော်လူချင်းလူဆောင်စီးရမယ်ဟိုတရားရှိအစားရှိပြဒါလိုမျိုးကြွတို့တကတီးပြီးတကလာတခါလဲကုတာကိုကုဝတရားလေးတွေကိုမပြတ်မကွက်နဲ့ကြိုးစားပြီးတော့ဥစဉ်ကဆောင်ရွက်ကြအခုလူဖြောက်လိုက်ပြီရုံနာမယ်ဓာတ်တွေပဲကွာတဲ့တဘာဝအလျောက်ဖြစ်နေတာလေးဖြောက်လိုက်ပြီဥစဉ်က
ဒါအနတ္တပဲကွာတယ်ဒါလည်းအနိစ္စပဲတဲ့သူကပြောတယ်ဟောအနိစ္စကလည်းရှုလိုက်တာဗျာဘာလို့လဲဖြစ်ပြီးပြတ်သွားအနိစ္စဖြစ်ပြီးပြတ်သွားတာအနိစ္စနဲ့ဟောဟုတ်တော့အဘာဝတော့ဟုတ်တော့ဖြစ်ပြီးအဘာဝတော့မရှိသည်ဖြစ်အောင်အနိစ္စနဲ့ဖြစ်ပြီးပြတ်သွားလို့မရှိတာအနိစ္စလေဗျာဖြစ်ပြီးပြတ်သွားလို့မရှိတာအနိစ္စဆိုတာမျိုးတိလို့ဒါအရိယာဖြစ်မယ်ဆိုရုပ်ကလူတိုင်းဖြစ်မယ်လို့ထင်တယ်ဗျာဆရာတော်ကျောင်းဥဒ္ဓတိရောက်သွားတယ်ပြဿနာတွေမေးကြမေးပြီးနောက်ဆုံးသူ့လူသေးလူဖြစ်တဲ့နယ်စပ်လင်းလို့မေးပြီးနောက်ပိုင်းကျတော့ဆရာတော်ဗျာလို့လူသေးပြီးလူဖြစ်တယ်လို့ဆရာတော်ကပြောတယ်လူသေးပြီးလူမဖြစ်တဲ့နိလမြန်ရှိသေးလားဖြာဆိုရှိတယ်กว่าမရှိပါဘူးဖြာလို့ဆိုတော့ဖြစ်ပြည့်ရှိกว่าတယ်ဘယ်လိုရှိရမှာတော့ဖြာกว่าတဲ့တိရောကလေးတွေရတယ်အစပေါက်လာကစားတော့ကတော့တခါတည်းနုနုကလေးတွေပေါက်กว่าတဲ့နောက်ရင်းရင်းရင်းလာဒီတော့နောက်ကျတော့ဟွာရောလာပြီးနောက်ကျွေးသွားတော့ပေါက်กว่าတဲ့ဒီလိုပဲกว่าတဲ့အဆင့်ဆင့်တခါတည်းနုရနေရင်းသွားပြီးနောက်ဆုံးပြည့်သွားတာရှိရောက်တာအဲ့လိုမမြဲနေတာရှုရမှာကွာဒီမှာအဲ့လိုမမြဲနေတာရှုလို့ဒါလူသေးပြီးလူမဖြစ်ဘူးလို့ဆိုရင်လူတိုင်းလူတိုင်းညာနေပြီးရင်လူမဖြစ်ဖက်နေမလားခင်ဗျာလို့ငေါ့ပြီးကြောက်လိုက်ချောက်လိုက်တယ်ဘာဖြစ်လို့တော့ကွာအမှန်လူတိုင်းလူတိုင်းဖြစ်ပြီးပြတ်သွားတာတော့ဒီတော့အဲ့လိုဖြစ်ပြတ်မျိုးတော့မြင်မထင်နဲ့ခင်ဗျာလို့ဥမာလေသမားတွေကောက်ဆိုင်ကြလေခွင်းထဲမှာတစ်ခါရှင်းနေအောင်ကိုပထမလောက်ကြရသေးတာလို့ကောက်ပင်တွေကျဲနောက်ကောက်ပင်တွေဆိုင်နေဆိုတော့သူတို့ကိုယ်တိုင်ဖြစ်အောင်လုပ်တာဖြစ်တဲ့အတွက်ဒီဖြစ်တာလေသူတို့သိတယ်ခင်ဗျာလို့အနောက်ကောက်ပင်ကတိမဲ့လာတဲ့အခါကျတော့အနံ့နေထွက်တိမဲ့လာတော့လည်းသူတို့ကိုယ်တိုင်းရိတ်သိမ်းလိုက်ကြတာလို့ရိတ်သိမ်းလိုက်တယ်လေဒါတွေပြတ်သွားတာဗျာလို့ဒီကောက်ပင်ဒီပြတ်သွားတော့လည်းဒီအပြတ်လည်းပဲသူတို့ကိုယ်တိုင်းတောင်းဖြတ်လို့ပြတ်သွားတာဆိုတော့ဒီအပြတ်လည်းသူတို့မြင်မှာပဲအဲ့တော့လူတိုင်းလူတိုင်းဒီအဖြစ်နဲ့ပြတ်တော့မြင်မှာပဲထင်တယ်ဘယ်လိုပြောတော့ဒီလိုတော့မဟုတ်ဘူးကွာလေမဟုတ်ဘူးကွာလို့ပြောနောက်ထပ်လည်းပဲသူကမပြောဘူးပြန်လာအဲဆိုလိုတာကတော့ဖြင့်ဖြစ်ပြီးပြတ်ဖြစ်ပြီးပြတ်အဲ့ဒီဖြစ်ပြတ်ကိုသိတာတို့တို့အကောင်းစားအတိကြီးလို့ထင်ကြဒါပြင်ကျုပ်တို့ပြောလိုက်ခြင်းပဲခွေးတွေလည်းတိမှပဲထင်ပါလေဝက်တွေလည်းတိမှပဲထင်ပါလေလို့ကျုပ်ကဒီလိုပြောခြင်းတယ်ဗျာပြစ်ပြီးပြက်တာအနေစာလို့ဆိုရင်ဒီအနေစာတော့ကျုပ်ကလူတိုင်းတိမှထင်တယ်ခွေးတွေဝက်တွေတောင်တိမှလည်းထင်တယ်ညက်တွေညက်တွေလည်းတိမှလည်းထင်တယ်ဘလောက်တိရစ္ဆာန်တောင်တိနိုင်တဲ့အတိကလေးတိတာမလီတို့ကလူသူကြီးလူကျုံကြီးလူလုံကြီးတယ်ဗျာလုံးချင်လိုက်ကြတာတခါတရားသမားကြီးပြလိုက်ဒီပြင်းပြက်တိတာဘာလုံးမှာတော့အလကားပဲပြစ်ပြီးပြက်သွားတာတိတာတကယ်ဖြစ်ပြသည့်အနေစာသည့်အနေစာသည့်ဆိုတာဒါပြောတာမဟုတ်ဘူးမြတ်စွာဘုရားပြောတဲ့အနေစာကဒါပြောတာမဟုတ်ဘူးအနေစာသည့်အနေစာသည့်ဆိုတာကဖြစ်နေတုံးမှတင်ပြက်တာကိုသိရမှာအဲပြက်တာဆိုတော့ဒီကရုံမှတော့နားတော့ရှုပ်ချင်ရှုပ်လာမှာဖြစ်နေတုံးမှကိုပြက်တာဆိုတော့ကဲဥမာပြောကြပါစို့ကဲနားချင်းတော့ဥမာလေးတစ်ခုပြောမှာကဲကဲကျုပ်ကမြက်လက်ဆရာကြီးပြောလို့လို့ကဲဒီနားမှာတခါလဲခွေးဥကလေးတိူရောက်လာလို့ကဲကျွန်တော်အလုံးခွေးမြင်ရတယ်ဆိုတာဒီခွေးဖြစ်မနေဘူးလားကဲတလို့ဆိုတော့ဒီကရမတို့ကဲဖြည့်ကြည့်ရတာတုပ်ကခွေးဥမျက်လက်ဆရာကနေပြီးတော့ခွေးဥတယောက်ကိုဒီကရမတို့ဒီမျက်လက်ကြည့်သမားတွေရှိကိုဒီကရဖန်ဆင်းပြလိုက်မယ်ဆိုတော့ခွေးမြင်မနေဘူးလားဒီကရမမြင်ပါဗျာမြင်နေရတယ်ဒါအဲ့ဒီခွေးကတကယ်ရှိတာလားမရှိပါဘူးမရှိဘူးနော်သူအန်တော့ကဲရှိတယ်လို့ပြနေရင်မှတက်ကြည့်ပြနေဘူးလားတကယ်ကတလို့ရှိရမှာဒီကရမတို့အနေစာရှိရမှာရှိနေတုံးမှပြနေတာဒီခွေးကမရှိကုန်ရှိဘူးပြကြည့်ပြရုံပြတယ်ဟာလှဲ့ပြတယ်ဟာလိမ့်ပြတယ်ဟာရှင်းအောင်ပေါ့အောင်ကိုလိမ့်ထားတယ်ဟာတကယ်ရှိမဟုတ်ဘူးလို့ဒီလိုဆိုလို့လားမျက်စိနဲ့တင်းလိမ့်ရတော့မမြင်လားတကယ်ကမှာခွေးဟုတ်တကယ်ရှိလို့လားဟောတကယ်ကတော့ပြတ်မနေဘူးလားကမျက်စိနဲ့ကြည့်တော့ဖြစ်မနေဘူးလားအဲတကယ်အဲ့လိုဖြစ်ပြနေရမှာတကယ်ကျုပ်တို့ဖြစ်ပြရှုတယ်ဆိုတာဒလူပညာနဲ့ရှုရမှာအခုမှဖြစ်ပြီးပြတ်သွားတာရှုဒါလို့ရှိတယ်ဒီကက်ဆက်ကြီးအခုဖြစ်နေတယ်အခုနေပောက်ခွဲရပြတ်တာပါပဲဒါတော့ခွေးလေးတိပါပဲလို့ထင်တယ်နွားလေးတိပါပဲလို့ထင်တယ်ဒီဒီမျိုးတွေလူကျွန်းကြီးတွေလူလူကြီးတွေလုတ်ပြီးတော့ဖြာတခါတည်းကိုလူလေးရှိကသပွဲပေါ်မှာတခါတည်းလော်လော်ဝါကြီးတွေတပုတ်ပုတ်တွေပုတ်ပြီးတော့ပြောကြတယ်သူအပ္ပဒါချက်ကအကောင်းတယ်လို့ကျုပ်ကတော့ထင်နေတာအနေစာရှုအောင်ပြောပါတယ်တာဟုတ်နေတာပဲဒီပညာရှိကြီးတွေဆိုတာတွေကလည်းပဲတခါတည်းတခါတည်းကမတို့အနေစာကတော့တကယ်တာရှုအောင်ဒါပြင်ဗျာတပိတော်တော်နားမလည်နိုင်ခြင်းဆရာကြီးပဲလို့တောင်မှခင်ဗျားတို့ကမှတ်ချင်မှတ်မှာဘာလို့လဲဆိုလို့ရှိရင်တပိတော်တို့အိဋ္ဌရှုရတဲ့ဟာတွေကဖြင့်တကယ်ဖြစ်နေတော့မပြတ်ဘူးလို့ပြောမှပြောမှာဒါရှုခွက်ပါလို့လို့ကျုပ်တို့ကပြန်ပြောချင်မြတ်စွာဘုရားကဘာရှုခိုင်းတယ်ဆိုတော့တပိသင်္ခါရအိဋ္ဌာနဲ့တခါတော့ကသင်္ခါရရှုခိုင်းတာမဟုတ်လားသင်္ခါရရှုခိုင်းတာတပိသင်္ခါရအိဋ္ဌာလို့မြတ်စွာဘုရားအိဋ္ဌာဆိုတာသင်္ခါရတွေဟာအိဋ္ဌာလို့ပြောသင်္ခါရရှုခိုင်းတာမဟုတ်လားသင်္ခါရရှုခိုင်းတာတခါတည်းမှလူကရှုကြတာဗျာယုံနံရှုကြတာမဟုတ်လားအဲတခါတည်းခွက်ခွက်လို့အောင်မှာရှုကြတာကယုံနံအရှုခိုင်းတာကသင်္ခါရမ
ဒါကမြင်မြင်တဲ့သိကြီးသွားရှုနေမြင်တဲ့အစင်းကြီးကိုသွားရှုနေဒီအစင်းကြီးကတကယ်ရှိနေတာဒီအစင်းကြီးပရမတ်ထသဘာဝအဖြစ်ကိုတကယ်ရှိနေတာဒါပရမတ်လို့ရှုလို့တော့ဒါတကယ်ဒီအစင်းကလည်းပြတ်မှာပေါ့မြင်တဲ့သိကလည်းပြတ်မှာပေါ့ဒါပရမတ်လို့ပြတ်တာပဲမြင်မှာပဲပရမတ်ထတစ္ဆာပြတ်မြင်မှာပဲခွေးတိဝတိအတိပဲတိမှာပဲလို့ဟောတယ်လို့ပြောချင်တယ်တကယ်ရှုရမှာကအဲ့ဒီပရမတ်ထတစ္ဆာမဟုတ်ဘူးတကယ်ရှုရမှာကတေခါရာတေခါရာကိုရှုရမှာရသဘုရားကအဝိဇ္ဇာပစ္စယတင်္ခါရလို့တင်္ခါရလို့ဒီလိုပြောခဲ့တင်္ခါရကိုရှုရမှာတင်္ခါရဆိုတာဘာလို့တင်္ခါရဆိုတာဘာသူကြောင့်ဖြစ်တာတကယ်တမ်းမှာအဝိဇ္ဇာကြောင့်ဟောလောက်ကြတာတင်္ခါရဘာသူကြောင့်ဖြစ်တာအဝိဇ္ဇာကြောင့်ဖြစ်တာအဝိဇ္ဇာဆိုတာမှန်ကန်တာကိုသိတာလားမမှန်ကန်တာကိုသိတာလားမမှန်ကန်တာသိတာဒီလိုဆိုရင်တင်္ခါရကမှန်ကန်တာဖြစ်ပါမလားမမှန်ကန်တာဖြစ်မှာလားမှန်ပါပါဘုရားတင်္ခါရကမမှန်ကန်တာတင်္ခါရဆိုတာအစွဲဥပါဒံကြောင့်ဖြစ်နေတဲ့ဟာကြီးကိုပြောတာဟုတ်လားတင်္ခါရဆိုတာကာတင်္ခါရဝစီတင်္ခါရစိတ်ဓာတ်တင်္ခါရ၃မျိုးရှိတယ်ကာတင်္ခါရဆိုကာယကံဝစီတင်္ခါရဆိုဝစီကံစိတ်ဓာတ်တင်္ခါရဆိုမနောကံဒီကံ၃ပါးပါပဲဗျဒီကံ၃ပါးကိုပြောလိုက်တော့ဒုစရိုက်ကံသူစရိုက်ကံပြောပြီဒုစရိုက်ကံသူ့အသက်တသူ့ဥစ္စာခိုးဒါဒုစရိုက်ကံနေမဟုတ်လားတကားတော့မဟုတ်ပါဘူးကဲလို့ဆိုသူ့အသက်တဆိုတဲ့သူကတတ်တာကောင်းနိုင်မယ်လို့ထင်လို့တတ်တာလားမကောင်းဘူးလို့ထင်လို့တတ်တာလားတကယ်ကောင်းမှာလားမကောင်းပါဘူးဗျာမကောင်းဘူးဟောဒီလိုဆိုတော့ तू အဝိဇ္ဇာမလားမှန်ပါဒီအဝိဇ္ဇာကိုပဲဥပါဒဏ်နဲ့ပြောမယ်ဆိုရင် तू အစွဲမဟုတ်လားမှန်ပါ तू ကကောင်းနိုင်မယ်လို့စွဲနေတာလားမကောင်းဘူးလို့စွဲတာလားကောင်းနိုင်တယ်တကယ်ကောင်းမှာလားမကောင်းပါဘူးဗျာတကယ်မကောင်းမှာကို तू ကောင်းနိုင်မယ်လို့စွဲနေတယ်ဆိုအစွဲကိုဗမာလူအကြဆုံးပြောတယ်ရှင်အထင်လို့ပြောရင်မသိမြောက်ဘူးလားသိမြောက်ပါတယ်ဗျာတကယ်က तू တတ်လိုက်တဲ့အတွက်ကောင်းမှာမဟုတ်ဘူးဒါမှမဟုတ် तू ကဘယ်လိုထင်းနေလဲကောင်းမယ်လို့ထင်းနေတယ်ဟောကောင်းမယ်လို့ထင်ပြီးတော့ तू တတ်လိုက်တယ်ခိုးလိုက်တယ်လိမ်လိုက်တယ်ဆဲလိုက်တယ်အာဟုကျူးလိုက်တယ် तू မြတ်ပစ္စည်းအချောင်းရချင်းစိတ်တွေထားလိုက်တယ်ပျက်စီးစေခြင်းတွေဒုစရိုက်တွေလုံးလိုက်တယ်ပေါ့ဗျာဒီဒုစရိုက်တွေဟာအမှန်လားအထင်လားအထင်ပါဗျာအထင်ကဲဒီအထင်နေဆိုတော့ဒီအထင်လုံနေတော့ငရဲကပြတ်နေဘူးလားတကားတကားမှာပြတ်နေပါဗျာမျက်လည်းယူကြည့်ပဲမျက်လည်းဟာပြတ်နေတော့ငရဲကတကယ်ရှိလားမရှိပါဘူးဗျမရှိဘူး तू ခိုးတယ် तू လိမ့်တယ်တကယ်တော့ तू လုံနေတုန်းကတည်းက तू အထင်နဲ့လုံနေတယ် तू အထင်ကမှန်ကန်တဲ့အထင်နဲ့လုံတာလားမာယွင်းတဲ့အထင်နဲ့လုံတာလားမာယွင်းတဲ့အထင်နဲ့လုံတာမာယွင်းတဲ့နဲ့ဒါကြောင့် तू ဟာဖြစ်နေတယ်လို့ပြောရမလားပြက်နေတယ်လို့ပြောရမလားဖြစ်နေတာပါဗျာအနေစကဘယ်လိုမြင်ရမလားအနေစရှုစရာရဲ့အနေစရှုပုံရဲ့ကမတတ်ဘူးအနေစရှုစရာကိုဘယ်လိုဒီသင်္ခါရလို့မသိဘူးဒါဒုစရိုက်တင်ခါရပဲမဟုတ်လားမှန်ပါဗျာဒါဒုစရိုက်တင်ခါရအကြောင်းပြောတာသူစိုက်တင်ခါရအနိစ္စဖြစ်ပုံပြောကြအောင်ဆိုသူစိုက်တင်ခါရကဲငါနတ်ပြည့်ရောက်နတ်သားကြီးဖြစ်ပြီနတ်တပည့်တစ်ဖက်900နဲ့နောက်ဘဝကြဆံရလျောက်ငါအခုကတည်းကတခါရှိသမျှပစ္စည်းတော့တတ်နိုင်သမျှဒီပုံအော်ပြီးတော့ချလိုက်အောင်ပါပဲဟာလို့လှူပြီးကဲဒါသူစိုက်ကမရှိဘူးလားတခါတည်းမှာဒါဖြင့်အဲ့ဒါကဝိဇ္ဇာနဲ့လှုပ်တာလားအဝိဇ္ဇာနဲ့လှုပ်တာလားအဝိဇ္ဇာနဲ့ပါဗျာအဝိဇ္ဇာနဲ့လှုပ်တာဒါဖြင့်အဝိဇ္ဇာနဲ့လှုပ်တာဆိုအမှန်တမ်းလှုပ်တာလားမမှန်မကန်လှုပ်တာလားအဲနောက်ဘဝနတ်ပြည့်နတ်တပည့်တစ်ဖက်900ဆိုတာတခါတည်းမှာတော့အထင်လားအဟုတ်လားမင်းပါဗျာဟောအထင်းနဲ့လုတ်တယ်ဆိုရင် तू အဲ့ဒီအထင်းကြီးနဲ့လုံနေတုန်းကတည်းကသူ့ဟာကြီးကအကောင်းကြီးလားအပြက်ကြီးလားမင်းပါဗျာအဲအနိစ္စလက္ခဏာကြီးတင်္ခါရယူရမှာတင်္ခါရကပုံညာပြီးတင်္ခါရအပုံညာပြီးတင်္ခါရအာနိစ္စပြီးတင်္ခါရလို့ကံနဲ့ခွဲခြင်းခွဲပေါ့ဒါမှမဟုတ်လို့ရှင်ကာယကံဝစီကံမနောကံသူ့စိုက်ဒူးစိုက်ပေါ့ဗျာခွဲဒါကလေးကိုယူရမှာအနိစ္စယူရမှာကဒါကလေးကတော့ပုံညာပြီးတင်္ခါရပဲဖြစ်ဖြစ်အပုံညာပြီးတင်္ခါရပဲဖြစ်ဖြစ်အာနိစ္စပြီးတင်္ခါရပဲဖြစ်ဖြစ်လုံးနေတုံးကလေးကအမကြီးအပြက်ကြီးတကယ်တမ်းမဟုတ်လားဟုတ်ပါရဲ့ဗျာဒါကိုရှုရမှာအခုတော့မဟုတ်ပါဘူးဗျာရှုွက်ကြီးကလည်းတွားမှာယုံနာအဲ့ဒီယုံကြီးကမပြက်ဘူးဗျာမပြက်တော့လည်းပဲသူတို့ကမပြက်ပြအောင်ကိုတခါတည်းကိုဖြတ်တော့တာပေါ့ပြက်လို့တွေ့ပြန်တော့လည်းဒီတွေ့တာရေလူတိုင်းတည်တဲ့အတွေ့ကြီးခွေးတီဝက်တီအတူကြီးပရမတ်ထတစ္စာတီကဟောတယ်လို့ဖြစ်နေတာဒါအနိစ္စကိုဥပဒေတို့မြင်ပုံပြောတာဒုက္ခမြင်ကြည့်ကြအောင်ဆိုဒုက္ခမြင်ကြအောင်ဆိုตัดတယ်လူတယောက်ဟာตัดတယ်ဆိုတဲ့တင်္ခါရမှုဒုစရိုက်ခိုးတယ်ဆိုတဲ့တင်္ခါရမှုဒုစရိုက်ကိုလုတ်ဒီခိုးတယ်ตัดတယ်ဆိုတဲ့ဒုစရိုက်မှုလုတ်တဲ့ပုဂ္ဂိုလ်ဟာအစောပိုင်းတုန်းကပြောတဲ့အတိုင်းအဝိဇ္ဇာနဲ့လုတ်တာဒီအဝိဇ္ဇာနဲ့လုတ်တာဟာ तू ကတော့ထင်တယ်ဘယ်လိုထင်တော့ခိုးရင်သိုးမယ်လို့ထင်မလားကောင်းမယ်လို့ထင်မလားကောင်းပါဘူးဗျာတကယ်တော့ तू ကောင်းမှာလားကောင်းပါဘူးဗျာသူဆိုရင်ရှင်ဒါမကောင်းဘူးဆိုတာဒုက္ခလားဒုက္ခလားဒုက္ခပါဗျာဟောဒါလို့ဆိုရင် तू ခိုးပြီးမှဒုက္ခဖြစ်တာလားခိုးနေတော့ကလေးကဒုက္ခဖြစ်နေတာလားခိုးနေတော့ဒုက္ခဖြစ်နေတာဗျာရှူရမှာဒုက္ခရှူရမှာကအဲ့ဒါပြောရင်တော့ဥပမာလေးနဲ့ထင်ရှားအောင်ပြောမယ်ဆိုရင်ဒုက္ခဆိုတာ
ဘေးယူတဲ့လူအရက်တောက်တဲ့လူတို့ပဲဘေးယူတဲ့လူအရက်တောက်တဲ့လူကရှူးနေရတော့တောက်နေရတော့ဝေဒနာတီအပြင်းမကောင်းလားတခါတခါမတို့ဟုတ်ပါရဲ့ဗျာကောင်းတကယ် तू ကောင်းနေတာနော်လက်တွေကို तू ကောင်းနေတာအဲ့ဒီအမှုမပြေနေအောင်ဒီဘေးယူထားတဲ့အမှုမပြေနေအောင်အရက်တောက်ထားတဲ့အမှုမပြေနေအောင် तू ကောင်းနေတော့ကိုပဲကောင်းရလားတကယ်ကြကောင်းပါဘူးဗျာတကယ်အစ်မန်ကောင်းလားမကောင်းကောင်းနေတော့ကိုမကောင်းတာနော်ကောင်းနေတော့ကိုမကောင်း तू ဘယ်ညူလေးရှူလို့ကို तू ညိတ်နေတယ်ကောင်းရှင်မှာဇံပြန်းနေတယ်သူ့စိတ်ထဲမှာကောင်းမနေဘူးလားတခါတခါတကယ်ကြ तू ကောင်းနေမှာလားကောင်းပါဘူးဗျာအဲမကောင်းနေဘူးဟောဒီလိုဒုက္ခရှူရမှာဒုက္ခကဖြစ်နေတော့ကိုကဒုက္ခဖြစ်ရမှာအခုကျွတ်တို့ဒုက္ခရှူတာတော့မဟုတ်ပါဘူးဗျာတခါတည်းအမလေးတို့တက်တရင်တော့ကွာမင်းတော့ကွာကြရင်တော့ဒုက္ခရောက်ပြီကျွတ်တို့ဒုက္ခရှူကြတာကခွေးဒီဝတ္တိဒုက္ခပြောမယ်ဆိုရင်တော့မင်းသူများအသွားခွေနော်မင်းထောင်ကြရင်နော်မင်းဒုက္ခရောက်ပြီထောင်ကြမှဒုက္ခတည်တဲ့ဟာမျိုးပေါ့ဗျာဒါလူမိုက်နောင်တနောက်မှရဆိုတဲ့ဒါခါတဲ့ဒုက္ခတည်နေကမျိုးလူမိုက်ဒုက္ခတည်နေကမျိုးဒုက္ခရှုရမှာကဒီလိုရှုရမှာဒုက္ခရှုခွင့်ရှုခွက်ကြီးကိုလည်းပဲဒီပထဝီတွေဒီအာဘောတွေဒီပေသောတွေဒီဝါယောတွေရှုရမှာလားတကယ်ဥပါဒဏ်နဲ့ခန္ဓာကိုရှုရမှာလားဥပါဒဏ်နဲ့ခန္ဓာဥပါဒဏ်နဲ့ခန္ဓာဆိုတာအဝိဇ္ဇာကြောင့်ဖြစ်တဲ့ဒုစရိုက်ဒုစရိုက်ကိုဥပါဒဏ်နဲ့ခန္ဓာပြောတာအဝိဇ္ဇာကဥပါဒါမဟုတ်လားတခါတခါမလို့ပါဗျာအဲဒုစရိုက်ဒုစရိုက်ကခန္ဓာမဟုတ်လားတခါတခါမလို့ပါဗျာဒီအဝိဇ္ဇာဆိုတဲ့ဥပါဒံအစွဲကြီးနဲ့ဒီဒုစရိုက်ဒုစရိုက်ကိုလောက်တာဖြစ်တဲ့အတွက်အဲ့ဒီဒုစရိုက်ဒုစရိုက်လောက်တာထဲမှာဝေဒနာပါမယ်တင်ညာပါမယ်သင်္ခါရပါမယ်ဝိညာဉ်ပါမယ်ရုပ်ပါမယ်ဒါကြောင့်ခန္ဓာငါးပါးမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲဒါကိုဥပါဒါနဲ့ခန္ဓာလို့ခေါ်တာအခုတော့ဥပါဒါနဲ့ခန္ဓာခန္ဓာနှစ်လွှာကြီးတွေဟောလိုက်ကြတဲ့တခါတည်းကအမလေးသူ့ဟာသူဖြစ်တာလဲငโกခန္ဓာတဲ့အပိုးခန္ဓာတဲ့နဲ့လုံးလိုက်ကြတာတခါတည်းကိုရှက်စရာကြီးသာသနာတော်ကြီးတို့သူတို့ကြောင့်ပြောင်းရမလို့ကြီးကိုဖြစ်အောင်တခါတဲ့ခန္ဓာနှလွားတွေပြောပြောတတ်ပြီတခါတဲ့အဲဒီလိုတကယ်တိုက်ကတော့ဥပါဒနဲ့ခန္ဓာဆိုအဝိဇ္ဇာကြောင့်သုံးမဟုတ်တဏှာကြောင့်ပေါ့ဗျာကိုဒုစရိုက်လုပ်တယ်သူ့စရိုက်လုပ်တယ်ဒုစရိုက်ဒုစရိုက်ကတခါရပဲအဝိဇ္ဇာတို့တဏှာတို့ဆိုတာတွေကဥပါဒဏ်နေပဲဟောဒီဥပါဒဏ်နေကြောင့်ကိုကနေပြီးတော့လုပ်တဲ့ခန္ဓာတွေကြတော့ဒါဥပါဒဏ်နဲ့ခန္ဓာပြောတာဒီဥပါဒဏ်နဲ့ခန္ဓာယူရပါမဟာကိုတောယူတောင်ယူခါတဲ့အဲဒီလိုတွေဖြစ်ကုန်ကြတယ်ဟောတာဒုက္ခရှုနည်းကိုဥပဒေပြောတာတခါမဲဟောရင်ရှင်နီအနဲ့အနတ္တရှင်နီဦးဇင်းတို့ပြောကြအောင်ဒါအနိစ္စဒုက္ခအနတ္တဟုတ်ဗျတကယ်တော့သာသနာတော်ကဒုက္ခတစ္ဆာတမှုရတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာလို့ပြောတယ်ဒုက္ခတစ္ဆာဆိုတာကအမှန်ကဒုက္ခတစ်ခုတည်းကိုပြောတာလက္ခဏာအနေနဲ့သုံးချက်အနိစ္စတစ္ဆာလို့ပြောလေရတယ်အနတ္တတစ္ဆာလို့ပြောလေရတယ်ဘာဖြစ်လို့လဲခုနဥပါဒဏ်နဲ့လုပ်နေတဲ့ဟာကြီးကအနိစ္စလို့ကိုမှန်းကုန်နေတာမှန်းကုန်နေတာတကယ်လို့သာသူများပြည်စည်းကိုခိုးတယ်ကောင်းမဲ့ထင်းရင်းပြီးတော့ခိုးနေတဲ့သူဟာသူ့ဝေဒနာအချင်းစားလို့ကောင်းကျင်တော့ကောင်းပါမယ်ဒါမျိုးလို့သူ့ပြက်နေတာသူ့တခါတည်းဝေဒနာအချင်းကောင်းကျင်တော့ကောင်းပါမယ်ဒါမျိုးလို့သူကဒုက္ခရောက်နေတာမမြင်သေးလို့လို့သူဒုက္ခသိတာဟောဟောဒီလိုမျိုးဖြစ်နေတာအဲအဲဒီလိုမျိုးတကယ်ဥပါဒဏ်နဲ့ခန္ဓာကိုရှုရမှာဟောအနတ္တဉာဏ်လုံးနဲ့ဥစဉ်နဲ့ကြည့်ကြအောင်အနတ္တအနတ္တဆိုတာဘာလဲကိုယ်သူမရကိုယ်ပိုင်မရှိဆိုတာဟိုပြောတာအမှန်ကတော့အနစ်သာရမရှိလို့လည်းဒီလိုလည်းပြောတယ်ပေါ့အစိုးမရလို့လည်းဒီလိုလည်းပြောတယ်ပေါ့အစိုးမရဆိုတာကဖြစ်ပြီးပြတ်သွားလို့အစိုးမရတာတဲ့ယုံနာသမားတွေကပြောတယ်။မဲဒီယုံဒီနာနေရာဖြစ်ပြီးပြတ်သွားတာဖြစ်ပြီးပြတ်သွားတာ ਨੇ အကုန်လုံးဖြစ်ပြီးပြတ်သွားဆိုပြီးတော့ဖြစ်ပြီးပြတ်သွားလို့အစိုးမရတာလို့ဆိုတော့မဲတချို့ဟာတွေကြတော့ဖြစ်ပြီးပြတ်သွားမှမဟုတ်ဘူးပြတ်တော့နောက်ထပ်ထပ်ဆောက်ကိုယ့်ဟာကိုယ့်ဟာကိုယ်တိုင်ဆောက်နေနေတာပဲကိုယ့်ဟာကိုယ်ဆောက်နေတော့မဲအစိုးတောင်ရတယ်လို့ဤတောင်ဖြစ်သေးဗျာဖြစ်ပြီးပြတ်သွားပြတ်သွားတာနောက်ထပ်ထပ်လုပ်တယ်ထပ်လုပ်တော့ကိုယ်လုပ်တာပဲဒါကိုယ်လုတာဆိုတော့ကိုကတာမီကြီးဖြစ်ကြရောပေါ့တာကြီးဖြစ်ကြရောပေါ့ဒါအိဒ္ဓရာကြီးနေမနာကြီးဖြစ်ကြရောပေါ့တကယ်တော့သူတို့အနတ္တလို့ပြောတဲ့ဟာကပရမတ္ထတစ္ဆာအနတ္တပြောရတာကကုတ်ကတ်ချစ်ချုပ်ဖြစ်ညစ်ပြီးပြောရတယ်လို့ပဲမပြီးဘူးတကယ်အနတ္တကဒါကိုပြောတာမဟုတ်ဘူးတကယ်အနတ္တကခင်ဗျားတို့စဉ်းစားကြည့်ကြပါလူတယောက်ဆုံးဘူးနေတယ်တကယ်ဆုံးကြီးရှိရှိမရှိရှိပါဗျလူတယောက်နတ်ဘူးနေတယ်တကယ်နတ်ကြီးရှိရှိမရှိရှိသူ့ငကိုစကားပြောမလားတခြားစကားပြောမလားတခြားစကားပြောမလားဒီတခြားစကားဟာနတ်ကြီးဟုတ်ဟုတ်မဟုတ်သုံးကြီးဟုတ်ဟုတ်မဟုတ်ပြောမယ်ဆိုရင်သူအပပယောဂလို့တော့မပြောတင်ဘူးလားပြောတင်တယ်ပြောတင်ပါတယ်ဗျအပပယောဂဒါလို့ဆိုအဲ့ဒီအပပယောဂနဲ့သူစကားပြောနေတဲ့အချိန်မှာအပပယောဂစကားကြီးပြောနေတဲ့အချိန်မှာသူ့ကိုအဖတ်ထည့်လို့ရမလားမရဘူးလားတခါမရပါဘူးဗျမရဘူးအဲ့ဒီသူကသူ့ကိုသူစိုးပိုင်လားစိုးပိုင်ဘူးလားတခါမရပါဘူးမစိုးပိုင်ဘူးပြောမယ်ဆိုရင်မစိုးပိုင်ဘူးဆိုတဲ့စကားရှုပ်ပါသေးတယ်သူပြောနေတဲ့စကားဟာသူဟုတ်ကလားမဟုတ်ဘူးလားတခါတခါမရပါဘူးဗျာအဲအနတ္တာအတ္တဆိုတာသူပဲမဟုတ်လားဟုတ်လားဗျာအတ္တဆိုတာတခါလည်းပြောနေတဲ့သူပဲပေါ့မှန်ပါဗျာအခုပြောနေတဲ့စကားက तू ပြောနေတာဟုတ်လားမဟုတ်လားတခါတခါမဟုတ်ပါဗျာမဟုတ်ဘူးလူနာပြောနေတာဟုတ်လားမဟုတ်လားတခါတခါမဟုတ်ပါဘူးမဟုတ်ဘူးလူနာပြောနေတာမဟုတ်ဘူးဟုတ်လားလူနာသူ့ဘဝနဲ့ဇာလင်းနဲ့စကားတွေပြောနေတာမဟုတ်ဘူးတခြားတဲ့ तू ပေါက်တက်ကြရောက်တက်ရတဲ့စကားတွေကို तू ပြောနေတာ
ဟောဒီလိုဆိုတော့ဒါကိုအပလို့မပြောရဘူးလားတခါတခါတော့ပြောရပယောဂလို့မပြောရဘူးလားပယောဂဆိုတာရှင်ထားတာဗောသွေးနဲ့ရှင်ထားတာလားလေနဲ့ရှင်ထားတာလားရှင်ထားတာဟုတ်တာအမှန်ကတော့အဘိုးတစ်ခုလို့ဒီလိုဆိုလိုတာဟောဒါကြောင့်အပပယောဂတူပြောရဒီအပပယောဂဝင်ထားတဲ့သူဟာသူ့ကိုယ်သူသူပြောတာမဟုတ်ဘူးအပပယောဂပြောတာလို့ဒီလိုပြောရတယ်လို့ပဲတတ်ရင်တော့ကောင်းမှာပဲကွာဟန်ကြမှာပဲလို့သူကနေပြီးတော့ထင်ပြီးတော့အဝိဇ္ဇာနဲ့ထင်ပြီးတော့သူကတတ်လိုက်တဲ့သူတရားဟာတကယ်သူတတ်တာဟုတ်ကဲ့သူ့ကိုယ်သူပိုင်ရင်လားမပိုင်ဘူးလားတခါတခါလားဟုတ်ပါဘူးဩဘယောကဝင်နေပြီတတ်ရင်တော့ကောင်းမှာပဲလို့ဆိုတဲ့ဟာတကယ်အရှိလားမရှိလားတခါတခါလားမရှိဘူးမရှိဘူးတကယ်ကောင်းမှာလားမကောင်းဘူးလားတခါတခါလားမကောင်းဟောမကောင်းဘူးလို့ကောင်းမယ်လို့ထင်တဲ့ဟာကြီးကသူ့ကိုပူးမနေဘူးလားနေလားနေပါဘူးဩသူအပူးခံရပြီအပဘယောကဝင်ခံရပြီအဲဒီလိုပဲတခါတည်းဒါဒုစရိုက်ဘက်ကပြောတာသူ့စရိုက်ဘက်ကဆိုလို့ရှိရင်ငါလူလိုက်တော့နတ်ပြည်ရောက်မှာပဲတော်တော့ကြနောက်ဘဝတွေဆက်ဖြစ်နေဟာမကြဘူးလေငါလူလိုက်တန်းလိုက်တခါတည်းလုံးလိုက်မှနိဗ္ဗာန်ရောက်မှာပဲကဲဒါလို့ဆိုတော့ तू နိဗ္ဗာန်ကိုသိမှာလေလားမသိဘူးပါဗျာနတ်ပြည်ကော तू သိမှာလေလားဟောမသိဘူးဒါပေမဲ့လို့ဒီနတ်ပြည်ဘူးပြီ तू နိဗ္ဗာန်ကဘူးပြီနတ်ပြည်ဒီနိဗ္ဗာန်နေဘူးတော့ဘာဖြစ်လဲ तू မတဖဲနဲ့နေမယ်မခိုးဘဲနဲ့နေမယ်မလိမ့်မဲနဲ့နေမယ်မဆဲဘဲနဲ့နေမယ်ဟောလူတာတန်းတာပေကနာတွေကိုလုံးမယ်ဒါတွေဟာ तू तू ကိုပိုင်ကိုစိုးလောက်တာလားအပပယောဂလောက်ခိုင်းလို့လောက်တာလားအဲနောက်ဘဝဘာဖြစ်ခြင်းလို့ညာဖြစ်ခြင်းလို့နာအတဘူးတာကဲဒီလိုဆိုတော့သူ့ကိုအနတ္တလို့ပြောမလားအတ္တလို့ပြောမလားအနတ္တပါဟုတ်လားတကယ်ကတော့သူကိုယ်တိုင်လုံနေတာမဟုတ်ဘူးအနတ္တပြောရမှာပဲအတ္တပြောလို့ဖြစ်နေပြုတ်ပါဟုတ်လားအစိုးကူမရနေဘူးသူ့ကိုယ်သူအစိုးကူမရနေဘူးသူပြောတာကိုမဟုတ်ဘူးအပပြောကကြီးကပြောနေတာအနတ္တကြီးကပြောနေတာပရာကြီးကပြောနေတာပရာလို့လည်းပြောရတယ်ရန်သူလို့လည်းပြောရတယ်တပားသူလို့လည်းပြောရတယ်အခုတပားသူဖြစ်မနေဘူးလားဖြစ်ပါဘူးအဲသူကိုယ်တိုင်ကလူတယ်ဆိုလည်းပဲသူ့အသည့်နဲ့သူလူတာဟုတ်လားဟုတ်ပါဘူးအဲနောက်ဘဝအသည့်နဲ့လူဝိညာဉ်ရတာမဟုတ်လားလို့ဟုတ်ပါဘူးနောက်ဘဝသူတိမာတယ်လားဖြစ်ပါဘူးအဲမတိဘူးမတိဘဲနဲ့သူဒီမတိတဲ့ဟာကြီးသူ့အသည့်လောက်ထားတယ်ဆိုလို့ရှိရင်သူ့ပူးနေတာမဟုတ်လားတကယ်လို့ဟုတ်ပါဘူးပူးနေတာတကယ်အနတ္တကဒီလိုယူရမှာဒါကြောင့်ဒီလိုအနိစ္စကိုမြင်ဒီလိုအနတ္တကိုမြင်ဒီလိုဒုက္ခကိုမြင်ပြီးတော့ဘာလို့ကြမှာကိုစိုးကိုပိုင်လောက်ပါဘာလုံးလုံးဒါနလုံးလုံးသီလလုံးလုံးဘာဝနာလုံးလုံးမကောင်းမှုကိုရှောင်ကျင်တာပဲလုံးလုံးကိုစိုးကိုပိုင်နဲ့လုံးပါကိုစိုးကိုပိုင်ကိုအတိကိုမြင်နေအော်ဒီလိုလုံးဒုက္ခဖြစ်ပါလားဟဲ့ဒီလိုလုံးမှဒုက္ခငြိမ်းပါပါလားဟဲ့ဒီလိုလုံးရင်တော့သမှုရိယဘွားကြီးရဲ့ဒီလိုလုံးမှသမှုရိယကဘယ်နိုင်မှာဒီလိုလုံးဒုက္ခရောက်ကြည့်ရဲ့ဒီလိုလုံးမှဒုက္ခငြိမ်းမှာကိုဟာကိုကိုချင်းချင်းတွက်ချက်ပြီးတော့တည်တယ်အတိဟာအစ်စာအတိပဲမဟုတ်ပါလားတခါတခါဒါဆိုတော့ဘာပူတာဟုတ်သေးတော့ဘာမှမပူဘူးကိုညာနဲ့ကိုနုံမို့တခါတည်းနောက်ဘွားကြီးကလာဘူးလို့ဘူးနောက်ဘွားကြီးကလာဘူးလို့ဘူးဟုတ်လားတောင်ကြီးကလာဘူးလို့ဘူးဖုန်ကြီးကလာဘူးလို့ဘူးဖုန်ကြီးလည်းဘူးရဲ့ဗျာနော်ဟုတ်လားဘုန်းကြီးဆိုဘယ်စရာတော့ကြီးတော့ဘယ်လိုပြောတာပဲဆိုတခါတည်းကဘူးလားမဟုတ်လားဘူးလားပဲဒါခင်ဗျားတို့ကြုံပြောတာလဲခင်ဗျားတို့အမလေးကျွေးပြီးဖုန်ကြီးကတော့ဘယ်လိုပြောတာပဲနဲ့ပြောရင်တော့ခင်ဗျားတို့လည်းဘူးတာကြုံဘူးတာပဲဟုတ်လားအဲ့တော့ခင်ဗျားတို့လည်းမဘူးကြသေးနဲ့ဒါဟုတ်လားအဲကိုဟာကိုကိုကိုအတိတဲ့ကိုကိုဟာဒါဆိုတော့ဒုက္ခကတော့ဖြစ်တာဧကနာမရွှေမြင်တညင်းနေရွှေမြင်တညင်းရွှေမြင်ငါအရဒုက္ခတာအရမြင်ကုန်မြင်တာပဲလို့ဟောတယ်လို့တကယ်ဖြစ်ရမှာဟောတာဆိုလို့ရှိရင်ကတော့တက္ကရာကမတို့တာဘာမှမပူတော့ဘူးတကယ်ကိုကိုသို့ကိုပါဖြစ်ပြီမြတ်စွာဘုရားကဘာပြောလို့နေတရဏလို့မပြောဘူးလားနိရောဓကိုနေတရဏလို့မပြောဘူးလားပြောပါဗျာနိရောဓဆိုတာဘာလဲနေတရဏနေတရဏဆိုတာအမှန်ကတော့အမိကိုကင်းတယ်ဆိုတာအမိကိုကင်းတယ်ဆိုတာကိုသို့ကိုပါမှမဟုတ်လားမြတ်စွာဘုရားကမင်းတို့တွေမင်းတို့ကိုယ်ပိုင်စကားပြောပြီးတော့မင်းတို့ကိုယ်ပိုင်အလုပ်လုပ်ပြီးတော့မင်းတို့ကိုယ်ပိုင်တွေးတတ်အောင်လို့မင်းတို့တရားကျင့်ခိုင်းတာလို့ပြောရမရဘူးလားတခါတခါမှတော့ဟုတ်ပါရဲ့ဗျာဟောအနတ္တအနတ္တနဲ့ဟုတ်လားအနတ္တပြီဓမ္မအနတ္တဆိုမင်းနိဗ္ဗာန်လေအနတ္တပါပဲနဲ့မပြောကြဘူးလားတခါတခါမှတော့ပြောကြပါဗျာပြောတယ်နိဗ္ဗာန်လေအနတ္တပဲနဲ့အမှန်ကနိဗ္ဗာန်ကနေတရဏနိဗ္ဗာန်ဆိုတာကအမိကိုကင်းတယ်အမိကိုကင်းတယ်ဆိုကြတဲ့ကကဲပရပါသေးလားသူတို့ဘာပါသေးလားပူတာပါသေးလားမပူတော့ဘူးဘယ်သူမှမမီကိုတော့ဘူးဆိုကြတဲ့ကဘယ်သူနဲ့မှမပူတော့ဘူးလို့တယ်လို့ဆိုတာမပူဆိုကြတဲ့ကနိဗ္ဗာန်ရောက်တာနိဗ္ဗာန်ကဘယ်လိုဆိုတော့အနတ္တဟုတ်သေးလားမဟုတ်ဘူးနိဗ္ဗာန်အနိစ္စမဟုတ်ဘူးဆိုတဲ့အကြောင်းပါဠိရတော့ရှိတယ်အတုဝန်တို့ဒုဝန်တို့နဲ့လည်းဟုတ်လားနိဗ္ဗာန်ဒုဝန်ဆိုတော့အနိစ္စတော့မဟုတ်ဘူးဟာသူကတော့နိစ္စပဲပေါ့ဗျာအနတ္တကြာဟုတ်ဟုတ်သေးလေးဟုတ်လေသေးအောင်ပေါ့ဗျာပြောကြတယ်တကယ်တော့နိဗ္ဗာန်ကအနတ္တမဟုတ်ဘူးအနိနိဗ္ဗာန်ကတကယ်ကိုအတ္တပဲဒါပြောမယ်ဆိုရင်တော့နိဗ္ဗာန်ရောက်သွားတယ်ဆိုကိုယ့်ကိုယ်ကိုစိုးပိုက်သွားတာနတ်တော်ဘုရားကလည်းကိုယ့်ကိုယ်ကိုစိုးပိုက်သွားတဲ့နေရာကြီးကိုရောက်ဖို့အတွက်တကယ်အနတ္တဖြစ်တဲ့ဟာတွေကိုအနတ္တဖြစ်အောင်ဖြူးလို့ဒီလိုမျိုးပြောတယ်။အဲဆိုလိုတာတော့တင်္ခါရတွေကိုမင်းတို့အပြစ်မြင်냐။ဘယ်ပုံပဲနည်းအပြစ်မြောင် तू ဟာအနတ္တကွာ။ तू လားလာပူးပြီးတော့လူကိုဒုက္ခပေးတတ်တယ်။ तू ကဒုက္ခကွာ။ तू ထိလိုက်ရင်သက်တာတာမဟုတ်ဘူး။ तू အနေစာကွာ။တကယ်အယောင်ဆောင်နေမယ်။ तू ဟာဟုတ်တာမဟုတ်ရှိတာမဟုတ်ဘူး။အပြက်ကြီး။
တိတိခါရတွေတွေပြောတာပုံညတင်ခါရအပုံညတင်ခါရအာနိသတင်ခါရဆိုဒီတင်ခါရတွေတွေပြောတာတိတင်ခါရတွေတွေပြောတာကိုမောင်မင်းကြီးသားတို့ကဘာရှုကြတော့ယုံနံရှုကြတာယုံနံရှုတော့အနိစ္စမြောင်ကလည်းဖြစ်ညစ်ပြီးကပြစ်ကညစ်လို့ပါဗျာတခါတည်းအနတ္တမြောင်ကလည်းကပြစ်ကညစ်လို့ပါအနိစ္စမြောင်ကလည်းကပြစ်ကညစ်လို့ပါအဲ့ဒါကြောင့်မလို့တခါတည်းဘာလို့ဖြစ်ကုန်လို့လဲဒီယုံနံကိုရှုပွားရတဲ့အပိုင်းနေရာဘယ်တော့မှဂိုင်းမဟုတ်တဲ့အားရလို့ကိုမရှိဘူးမာစီဂိုင်းဟာကြောက်တင်းမဟုတ်ဂိုင်းဟာကြောင်ပန်းဂိုင်းဟာ ਨੇ ဖြစ်သည်မြတ်တရားတွေဟာတခါတုန်းကတော့ဂိုင်းမှရှိတာရှိလားမရှိပါဘူးဗျာတကယ်တော့မြတ်စွာဘုရားတရားတော်တွေဒါအစစ်အမှန်ဆိုလို့ရှိရင်ဂိုင်းဖြစ်ဖို့လိုသေးလားမလိုပါဘူးဂိုင်းဆိုတာပါတော့ပရိယတ်နဲ့ခွဲသွားလို့ဂိုင်းခေါ်တာပရိယတ်ကပင်မမဟုတ်လားတရားတော်မှတို့အဲပရိယတ်ပင်မနဲ့ခွဲသွားပြီဆိုတော့တရားတော်မှတို့ဂိုင်းမဖြစ်ပေဘူးလားဖြစ်ပါဗျာပရိယတ်သမားတွေကပြောဟာသူတို့ဟာသူတို့ကြိုက်တာသူတို့လောက်တာပါကွာပရိယတ်သမားတွေကတရားထုတ်တဲ့သူတွေကိုမပြောဘူးလားပြောတယ်ဟောပြောတော့သူတို့ကဘာလို့လဲအခက်အလက်ပဲဖြစ်သွားပြီလားပင်မနဲ့မပေါင်းမိဘူးဆိုရင်အခက်အလက်ပဲဖြစ်မှာမလားဟောဒါကြောင့်ဂိုင်းဖြစ်ဖြစ်ကုန်တာဒီကနေ့တရားလုပ်ကြတာဂိုင်းနေရတဲ့ဖြစ်ကုန်တာမဟုတ်လားမှန်ပါဗျာအဲဘာပရိယတ်နဲ့မှမညီပဲညှိလို့မှမရတဲ့ဥစ္စာကြီးတို့ဟာလေအဲကုတ်ကုတ်ကတ်ကတ်နဲ့ချစ်ချစ်ချုပ်ချုပ်နဲ့လောက်ရတာဆိုတော့တကယ်ကယူွက်တွေကလည်းပဲမှားဥပါရဏေခန္ဓာဆိုဘာမှမသိဘူးဥပါရဏေခန္ဓာဆိုရင်မလေးအဲလောကီစေဧကတိတိစေတိတွဲပစ္စတာယုတ်ထားတဲ့ဒါဥပါရဏေခန္ဓာပေါ့လွယ်လွယ်ချကြတကယ်တော့ဒါဥပါဒဏ်ရဲ့ခန္ဓာလည်းရှိရင်ရှိမှာပေါ့အနုပါဒဏ်ရဲ့ခန္ဓာလည်းရှိရင်ရှိမှာပေါ့တကယ်လို့အဝိဇ္ဇာနဲ့သာလုပ်တယ်ဆိုလို့ရှိရင်ကတော့ဒီခန္ဓာ၅ပါးဥပါဒဏ်ရဲ့ခန္ဓာမဖြစ်ပေဘူးလားတကယ်တော့မှာဖြစ်ပါတယ်ဗျာတကယ်လို့အဝိဇ္ဇာမပါဘဲနဲ့ဝိဇ္ဇာနဲ့လုပ်နေပြီဆိုလို့ရှိရင်ဒါဥပါဒဏ်ရဲ့ခန္ဓာဖြစ်ပါမလားဖြစ်ပါဘူးဗျာလူတာပဲတန်းတာပဲပေးတာပဲကန်းတာပဲရှိပါအောင်တော့မှာပဲကဲဝိဇ္ဇာနဲ့ပဲလုပ်ပြီးအဝိဇ္ဇာမပါဘဲနဲ့လုပ်နေပြီလုပ်တဲ့လုပ်ကိုလုပ်တာပေးတဲ့ပေးတိုင်းလုပ်ကိုပေးနေတာဒါဆိုလို့ရှိရင်ကဲဥပါဒဏ်ရဲ့ခန္ဓာဖြစ်ပါအောင်တော့မလားဖြစ်ပါဘူးဗျာဒီလူတွေအထက်မှာစေတနာမပါဘူးလားပါပါတယ်ဗျာဟောဒီလိုဆိုလို့ရှိရင်သူ့တင်ထားတဲ့ခန္ဓာလို့မဖွဲ့ရဘူးလားဖွဲ့ရပါဗျာသူ့တင်ညာမပါဘူးလားပါပါပါဟောတင်ညာခန္ဓာလို့မဖွဲ့ရဘူးလားဖွဲ့ရပါသူ့ဝိညာဉ်မပါဘူးလားပါပါသူ့ဝိညာဉ်နဲ့ခန္ဓာသူ့ယုတ်လည်းပါတယ်ယူပဲခန္ဓာလို့လည်းဖွဲ့ဟောခန္ဓာ၅ပါးပဲဒီခန္ဓာကလူတွေဆိုတာလည်းခန္ဓာ၅ပါးလူတွေဆိုတဲ့ခန္ဓာ၅ပါးဟာဟောအဝိဇ္ဇာမပါဘဲနဲ့ဥပါဒဏ်မပါဘဲနဲ့ကြီးလိုက်တော့ကဲဥပါဒဏ်ရဲ့ခန္ဓာဖြစ်သေးလားဖြစ်ပါဘူးမသိဘူးငကန်းတလုံးပတိပဲနဲ့ရှောက်ပြောတယ်ကျောင်းကအခုခါခါကလာမှားနာပြီးတော့အနိစ္စဒုက္ခအနတ္တတရားဓမ္မတွေရှုတတ်ကြပါစေအနိစ္စဆိုတာဖြစ်နေတုန်းကိုပြတ်တာမျက်လည်းရုပ်ဟာဖြစ်နေတုန်းကိုပြတ်ဘူးလားပြတ်ပါဗျာတရားဓမ္မတို့မြင်နေရတုန်းကိုပဲတကယ်ရှိလားမရှိပါဘူးမရှိဘူးမြင်နေရတုန်းကိုပြတ်တာအနိစ္စကလည်းဒီနည်းလကောင်းပဲခုနကတင်္ခါရတွေဟာတခါတည်းခုနကဒီအာငါခိုးရင်တော့တခါတည်းကောင်းပါပဲငါလေရင်တော့ကောင်းပါပဲငါလူရင်တော့နတ်ပြည်နောက်တော့နတ်ပြည်တော့ဤကဏ္ဍရောက်ပြီနဲ့သူထင်ပြီးတော့လုပ်နေရတယ်ဟာသူထင်းနေတော့ငရေကမပြတ်ဘူးလားတခါတည်းကအမားထင်းနေသူကလေးကပြတ်နေတာဗောအနိစ္စကဒီလိုမြင်ရမှာသူလုံနေတော့ငရေကဒုက္ခမဖြစ်ဘူးလားဖြစ်ပါဘူးဖြစ်တယ်သူလုံနေတော့ငရေကသူစိတ်နဲ့သူလုံတာလားသူများစိတ်နဲ့လုံနေရတာလားများနေပါဗျာအဲသူများပူးပြီးတော့လုံနေဟုတ်လားတာဝကြီးတွေပူးပြီးတော့ပဲလုံနေသလားဖုန်ကြီးတွေပူးပြီးတော့လုံနေဓမ္မဆရာကြီးတွေပူးပြီးလုံနေသလားနောက်ဘဝတွေပူးပြီးတော့ပူးကြီးပူးပြီးလုံနေသူတို့ကိုယ်ပိုင်စကားပြောတာမဟုတ်ဘူးဟုတ်လားသုံးဟိုလည်းနတ်ဝင်တယ်လို့သုံးဝင်တယ်လို့လို့ဖြစ်နေတာဟောတာကိုဒီလိုမှတ်ထားကြအနိစ္စဒုက္ခအနတ္တကိုဟောဒီလိုရှုကြအနိစ္စဒုက္ခအနတ္တရဲ့ရှုခွင့်ရှုခဲ့ဖြစ်တဲ့ဥပါဒ်နဲ့ခန္ဓာကိုလည်းဟောဒီလိုပြတ်သားကြဥပဒေအဲ့ဒီအကြောင်းအရာကိုအင်မတန်စကလုံးနည်းနည်းလေးနဲ့အနိစ္စဆိုတာဘာဒုက္ခဆိုတာဘာအနတ္တဆိုတာဘာနှစ်ကြောင်းလောက်ကလေးနဲ့ပြီးသွားအောင်ဥစ္စတာရေးပြီးဒီကနေ့ဒါကျားတော်တပါးတော်များကိုဒီကနေ့ဆက်ကခဲ့တယ်ဘာဖြစ်မလဲဆိုတော့မပြောတာတန်းနေတဲ့များသာသနာတော်ကြီးတော်တခါတဲ့ငါကိုအဟောင်းအဟောင်းရဲ့မှားရနေတဲ့အမှားတွေတော့ညွန်မှန်ပြန်စီတော့ဟဲ့ဆိုပြီးတော့လှုပ်လိုက်တာပဲတောင်ကြီးပြိုကြလာတာကိုကျုပ်တို့ကလည်းပဲတားတော့ကြည်တာပဲကျုပ်တို့ပဲပြိသွားမလားဆိုတော့ဒါတက္ကရာကမတို့ကနောက်ရနောက်ရဒီကိုစောင့်ကြည့်ကြနော်တောင်ကြီးပြိုကြလာတာတကယ်ကတော့တောင်ပြိုတာလို့ပြောရင်ကောင်းတယ်မြစ်ကြီးတားတာဆိုမှဒါလွယ်သေးဟုတ်လားတောင်ပြိုတာတားဟုတ်ရဆိုတော့မခက်လားတက္ကရာကမတသာသနာတော်လုံးကယုံနံရှုဆိုတာကမတန်ဘူးလားတက္ကရာကမတန်တယ်ဒါကြီးကျုပ်တို့ကတားကြမယ်ဆိုတော့ကျုပ်တို့ကဘယ်လောက်ကြီးလို့အဲ့တော့ကျုပ်တို့ကဒီကနေ့အစီအစဉ်ကိုပြောတယ် PC ကိုအစီအစဉ်လို့ဦးစင်သာဒီလိုပြောတယ်ဒါဟုတ်လားကဲ PC ကိုလေးတော့တို့လှုပ်လိုက်ကြအောင်လို့ဘာလို့ဆိုဒီ PC ကိုဆိုတဲ့နာမည်လေးကလည်းမကြခင်ကဖတ်ထားရတယ်ဗျဂျပန်ပြည်ကိုဒါကဒုတိယကမ္ဘာစစ်တုန်းကအမေရိကန်နေနဲ့တိုက်ကြတဲ့အခါကျတော့အမေရိကန်နေရာတခါတဲ့ဟိုဂျပန်နေဦးသားပြီးဘုံချတာဘုံချတာလည်းတခါမှမပေါ်ဘူးတဲ့ဘုံတစ်လုံးတို့လှုပ်လိုက်ကြတယ်အဲ့ဒီဘုံနာမည်ကအနုယူဘုံနဲ့အဲ့ဒီအနုယူဘုံကလည်းအကြီးဆုံးကလိန်မော်ကြီးလောက်ရှိတယ်ဆိုတာတို့လေမင်းကထုတ်ပို့ထားရတယ်ဆိုတော့နည်းနည်းတော့ကြီးတယ်ပေါ့ဗျာ။အဲဒီဘုံ